မြမရေကန်းပညာရှင်တွေများစွာပေါ်ထွက်လာဖို့အတွက်ရည်ရွယ်ပြီးမြမယူအားရေကန်းထည့်ဆိုင်ရာစီမံချက်ကိုပြုလုပ်နေပါတယ်ဟေမာဝင်းကတင်ဆက်ပေးမှာပါရှင်လက်ရှိရေကန်းပညာကျောင်းဆင်းထားတဲ့သူတွေအများစုဟာပုတ်လစ်ကရေကန်းစက်ရုံနဲ့အစိုးရရေကန်းစက်ရုံတွေမှာတွားရောက်လုပ်ကိုင်ကြတဲ့အတွက်ရေကန်းပညာနဲ့စုံဦးတီထွင်တဲ့လုပ်ငန်းရှင်ပညာရှင်တွေပေါ်ပေါက်လာဖို့အတွက်လက်ခတ်တန်စီမံချက်ကိုပြုလုပ်တာဖြစ်ပါတယ်။စီမံချက်ကိုတော့ဖြစ်တိရှကောင်စီ၊ဆွစ်ဇာလန်တန်ယုံ၊ဆွစ် Agency for Development and Cooperation တို့ပူးပေါင်းပြီး၃နှစ်ကြာပြုလုပ်မှာဖြစ်ပါတယ်။ရေကန်းကျောင်းကထွက်လာတဲ့ခွဲရတယ်เนาะ။ကျောင်းသားတွေကကိုယ်ပိုင်လုပ်ငန်းတည်ထောင်တာတည်ဆောက်နိုင်တော့တဲ့အဆင့်เนาะ။ဒါမှမဟုတ်ရင်လည်းသူတို့ကလုပ်ငန်း professionally ပေါ့เนาะရက်တင်နိုင်တဲ့လုပ်ငန်းရောမယ်။ပညာရှင်တယောက်နဲ့ရက်တင်နိုင်တဲ့အဆင့်ပေါ့เนาะ။အဲ့ဒီအဆင့်ကြီးညှို့မှန်းနိုင်အောင်เนาะ။ဒီ interview creative learning တွေပေါ့။ပြည့်တင်လို့ဆိုပြီးတော့ခုလက်ရှိတော့ UK ကပေါ့เนาะ။ limit down support အားဖြင့်เนาะ။ဒီနေ့အောင်ပြီးတော့ကျွားတော့စပြီးတော့ဒီမှာဒီဦးညနေရေးဆွဲဖို့ပေါ့เนาะ။လက်ခတ်တန်ခေါင်းစဉ်နဲ့မြမရက်ကန်းခြေတဲ့တွေရဲ့ခင်ကျင်းပြသမှုကိုစတင်ပါလ5ရင်းနေ့ကနေ10ရင်းနေ့အထိအမျိုးသားပြလိုက်မှာပြုလုပ်နေတာဖြစ်ပြီးမြမနိုင်ငံဒေတာအနှံ့မှာရှိတဲ့ရက်ကန်းပညာရှင်တွေရဲ့ခြေအမျိုးမျိုးနဲ့ရက်လုတ်တဲ့ဝတ်စုံတွေတိုင်းရင်းသားဝတ်စုံတွေပဝါခြုံဆောင်ခြေတဲ့တွေကိုခင်ကျင်းပြသနေတာဖြစ်ပါတယ်ဒါအပြင်ရက်ကန်းနဲ့ပတ်သက်တဲ့ပညာရှင်တွေရဲ့စာတမ်းဖတ်ကြားမှုတွေဆွေးနွေးမှုတွေလည်းပါဝင်ပါတယ်မြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားတိုင်းရင်းသူတွေပေါ့လေအဲသူတို့ရဲ့ဝတ်စားစီရင်မှုချိတ်လုံးချီအစဉ်ဒီဇိုင်းတွေကိုအဓိကထားပြီးပြသတဲ့ပွဲဖြစ်ပါတယ်အဲတော့ဒီခင်းချင်းပြသမှုမှာဆိုလို့ရှိရင်အဓိကဒီမြန်မာရဲ့ကျိုးကြီးချိတ်တွေပါသလိုဒီကြာကြီးနဲ့ချမ်းပြည်နယ်ကထုတ်တဲ့လက်ရှိနောက်မှာပြထားတဲ့ကြာကြီးနဲ့ထုတ်လုပ်တဲ့ဘဝတွေလည်းပါတယ်နောက်ကိုယ့်ဘက်မှာဆိုရင်ခြိတဲ့တွေပေါ့နော်ခြိတဲ့တွေဆိုလို့ရှိရင်ဒီမြန်မာတွေရဲ့ခြိတဲ့ပါသလိုချင်းတိုင်းရင်းသားတွေရဲ့ခြုံဆောင်လည်းပါပါလက်ရှိတိုင်းနယ်ပြည်နယ်အသီးသီးမှာတော့ရက်ကန်းပညာသင်ကြားနေတဲ့ကျောင်းပေါင်း13ကျောင်းရှိတယ်လို့သိရပါဗျ။ကျမဟေမာဝင်းပါ